အတွေးခေါ်တွေဆိုတာလေတခါတလေကြာရင်တက်ရှိတွေနဲ့တော်တော်တူတယ်လို့ကျွန်တော်ထင်တယ် ဘယ်လိုမျိုးလဲရှင် တနေရာမှာမွေးဖွားတယ်ပြီးတော့ကဘာတစ်ချမ်းကိုခရီးထွက်သွားတယ်အဲ့ဒီရောက်တော့လုံးဝပုံစံတစ်ခုဖြစ်သွားရော ဟုတ်တယ်သူ့ကိုမွေးထုတ်လိုက်တဲ့တူတောင်မှမှတ်မိမှာမဟုတ်တော့တဲ့ပုံစံမျိုးပေါ့ အဲ့ဒါပဲဒီနေ့မှာတော့အဲ့ဒီလိုမယုံနိုင်စရာခရီးလမ်းတစ်ခုကိုရှောက်ခဲ့တဲ့အတွေးခေါ်တစ်ခုအကြောင်းအသေးစိတ်ဆွေးနွေးကြည့်ကြအောင်အိုင်ယာလန်ကဘုံတို့ကြီးတစ်ပါးရဲ့မကျေနပ်မှုနဲ့စပြီးအမေရိကန်နိုင်ငံရုပ်ကိုပါပုံဖော်သွားတဲ့အယူဆတစ်ခုအကြောင်းပေါ့ ဟုတ်ပါတယ် ဒီနေ့ကျွန်တော်တို့အဓိကခြေပြုမှာကတော့ Daniel G. Hummel ရဲ့ The Rise and Fall of Dispensationalism ဆိုတဲ့တမိုင်းစာအုပ်ပဲဖြစ်ပါတယ် Rapture လို့ခေါ်တဲ့ကောင်းကင်ကိုချီဆောင်ခံရတဲ့တို့ Antichrist လို့ခေါ်တဲ့ခရစ်တော်ရဲ့ရန်သူတော်ကြီးပေါ်လာမယ်ဆိုတာတို့ ဟုတ်တယ်အခုခေတ်မှာလူတော်တော်များများကြောက်ဖူးနေကြတဲ့အယူဆတွေရဲ့ဇာတ်မြစ်ကိုတူးဆော်ကြည့်ကြမှာပါ ဒီခေါင်းစဉ်မှာတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုရှိတယ်ရှင်သူရမမဲကိုယ်တိုင်ပဲ ဟုတ်လားဘယ်လိုမျိုးလဲ Dispensationalism ဆိုတဲ့စကားလုံးကလေဒီလှုပ်ရှားမှုကိုထောက်ခံတဲ့သူတွေပေးရတာမဟုတ်ဘူး ဒါဆိုဘသူကပေးတာလဲ ပထမဆုံး1929ရောက်မှာဒီလှုပ်ရှားမှုကိုမကြိုက်တဲ့ဝေဖန်သူတယောက်ကအပြတ်သဘောနဲ့တုံးလုံးခဲ့တာဒါပေမဲ့အဲ့နာမည်ပဲအခုထိတွင်ကြံနေခဲ့တာပေါ့ ဟာဒါကတော့တော်တော်ထူးဆန်းတာပဲဆိုတော့လှူရှားမှုတစ်ခုလုံးရဲ့နာမည်ကိုပြိုင်ဘက်တစ်ယောက်ကသတ်မှတ်ပေးလိုက်တဲ့သဘောမျိုးဖြစ်သွားတာပေါ့ အဲ့လိုဖြစ်သွားတာ ဒါနဲ့ dispensationalism ဆိုတာကိုရင်ရှင်းအောင်လို့သူ့ရဲ့အဓိကအနှစ်သာရကဘာဖြစ်မလဲ သူ့ရဲ့အခြေခံအကြဆုံးအယူအဆကတော့လေတမန်ကျမ်းစာကိုဖတ်တဲ့နီလန်တစ်ခုလို့ပြောလို့ရတယ်တမန်ကိုအခန်းဆက်ဇလန်းတစ်ပုဒ်လို့မြင်ပြီးလို့အခန်းတစ်ခန်းတမမို့ခေတ်တစ်ခေတ်စီကို dispensation လို့ခေါ်တာမို့ အော်ခစ်အလိုက်ခွဲခြားလိုက်တာ ဟုတ်တယ်ခေတ်တစ်ခေတ်စီမှာဖះသခင်ကလူတွေနဲ့ဆက်ဆံတဲ့ပုံစံစီးမြင့်တွေမတူဘူးလို့ယူဆတယ်ဒီလှုပ်ရှားမှုကိုစတင်ခဲ့တဲ့ဒါဘီရဲ့တော်လန်နဲ့အတွေ့အခေါ်ကပါလဲဆိုတော့အခုလက်ရှိအသင်းတော်ခေတ်နဲ့အနာဂတ်မှာဖြစ်လာမယ့်အစ္စရေးလူမျိုးတွေအတွက်ခေတ်ကိုလုံးဝတိကျစီခွဲထုတ်လိုက်တာပဲ အော်ရှင်းသွားပြီဆိုတော့ဇလန်တစ်ခုလုံးရဲ့ဇာတ်မြစ်ကိုပြန်သွားကြည့်အောင်ဒီလောက်ထိ American Sunday လို့ထင်ရတဲ့အယူအဆတွေက American မှာစခဲ့တာမဟုတ်ဘူးဆိုတော့ဘယ်ကနေစခဲ့တာလဲ ဟုတ်ပါတယ် American နဲ့အဝေးကြီးမှာပါ1820ပြည့်နှစ်တွေကအိုင်ယာလန်နိုင်ငံမှာစခဲ့တာ အိုင်ယာလန်မှာ ဟုတ်ကဲ့ John Nelson Darby ဆိုတဲ့အင်္ဂလိကန်ဖះเจ้าကလူငယ်တင်းအောင်ဆရာတယောက်စီကနေပေါ့သူကတော်တော်လေးကိုမကြည်မနှက်ထင်နေခဲ့တယ် သူရဲ့မကျေနပ်မှုကဘာကိုအဓိကဥတီခဲ့တာလဲ သူမိနာကအိုင်ယာလန်မှာရှိတဲ့တရားဝင်အသင်းတော်ဟာဘာသာရေးအဖွဲ့အစည်းဆိုတာထက်British အစိုးရရဲ့နိုင်ငံရေးလက်ကင်တုပ်တစ်ခုလို့ဖြစ်နေတယ်လို့ခန်းစားရရတယ် နိုင်ငံရေးနဲ့အရင်ရိုးထွေးနေတယ်ပေါ့ အဲ့ဒါပဲ အတင်းတော်ကသူ့ရဲ့ဝိညာဉ်ရေးရာတာဝန်အစစ်အမှန်ကိုမေ့ထားပြီးလောကီရေးရာတွေနဲ့ရှုပ်နေတယ်လို့သူမြင်တယ်အဲ့ဒီနေသူကအဖွဲအစည်းပုံစံနဲ့တည်ရှိနေတဲ့ခရိယန်ဘာသာတစ်ခုလုံးကပျက်စီးနေပြီးအကျင့်ပြတ်နေပြီဆိုတဲ့ယူဆကိုစပြီးတိဆောက်ခဲ့တာပဲ ဒီတော့သူကရှီရင်ဆွဲစနစ်ကြီးတစ်ခုလုံးကိုညင်းပြက်လိုက်တဲ့သဘောပေါ့အဲ့ဒီကနေပြီးသူပါဆက်လုပ်ခဲ့လေသူ့ရဲ့အတိကအတွေးခေါ်တစ်တီကဘာဒီဖြစ်လာမလဲ အဲ့ဒီမှာခုနပြောခဲ့တဲ့အယူဆတွေဝင်လာတာပဲပထမတစ်ခုကကောင်းကင်နဲ့မြေကြီးကိုလုံးဝခွဲခြားလိုက်တယ်အသင်းတော်ဆိုတာကောင်းကင်ဆိုင်ရာလူစုဖြစ်ပြီးမြေကြီးပေါ်နိုင်ငံရေးလူမှုရေးတဲ့ဘာမှမဆိုင်ဘူးလို့သူကဆိုတယ် အော် တချိန်တည်းမှာပဲဖျားတကင်မှာမြေကြီးပေါ်အစ္စရေးလူမျိုးတဲ့တိကျအစီအစဉ်တွေရှိနေသေးတယ်အဲ့ဒါကအသင်းတော်နဲ့လုံးဝမလျော်ရပ်ဘူးလို့သူကခိုင်မာပြောခဲ့လေ ဒီနေရာမှာတင်ပဲအစင်လာအမြင်နဲ့တော်တော်လေးကွဲထွက်သွားပြီနော်နောက်တစ်ခုကတော့အခုထိလူပြောများနေတဲ့နောက်ဆုံးတော့ကာလနဲ့ပတ်သက်တဲ့အမြင်ပဲသူယူဆောင်လာခဲ့တဲ့အယူအဆကတော့ secret rapture လို့ခေါ်တဲ့တိတ်တဆိတ်ချီဆောင်ခြင်းပေါ့ secret rapture ဟုတ်တယ်ကဘာကြီးမှာခုနှစ်ကြာဒုက္ခဆင်းရဲကာလကြီးမစတင်ခင်မှာဖျားတခင်ကသူ့ရဲ့အသင်းတော်ကိုဘယ်သူမှမသိအောင်တိတ်တဆိတ်ကောင်းငယ်မုံစီခေါ်ဆောင်သွားမယ်ဆိုတဲ့အတွေးခေါ်ပဲဒါကအရင်ကခရိယန်တွေတွေးခဲ့တဲ့ပုံစံနဲ့လုံးဝကွဲထွက်သွားတယ် ဒါဆိုရင်ဒါဘီအတွက်ကဒါတွေကစိတ်ကူးရင်ဘာသာရေးတပေါ်တရားတွေတက်တက်မဟုတ်ဘူးပေါ့ မဟုတ်သူရှင် သူ့အတွက်တော့ဒါတွေကသူမကျေနပ်တဲ့ပျက်စီးနေတယ်လို့သူမြင်တဲ့အသင်းတော်တွေကနေခွဲထွက်ဖို့အတွက်ခိုင်မာတဲ့အကြောင်းပြချက်တစ်ခုဖြစ်သွားတာပေါ့ တိတိကျကျပဲဒါဟာသူ့ရဲ့ကျန်းစာကိုဘယ်လိုဖတ်ရမလဲဆိုတဲ့လမ်းညွှန်နည်းစနစ်တစ်ခုဖြစ်တယ်လို့သူ့ရဲ့လုံရက်တီကိုဘာသာရေးအရာတရားဝင်ဖြစ်စေတဲ့အခြေခံအုတ်မြစ်တစ်ခုလည်းဖြစ်ခဲ့ပါတယ် ကောင်းပြီဒါပေမဲ့ကျွန်တော်နားမလည်တာတစ်ခုရှိတယ်
အိုင်ယန်လန်ကခွဲတော်ကြီးတမတယောက်ရဲ့ဒီလောက်ရှုပ်ထွေးတဲ့အယူဆတွေဟာတမှုတရားကိုဖျက်ပြီးအမေရိကန်ပြည်ထောင်စုလိုနေရာမျိုးကိုဘယ်လိုနည်းနဲ့ရောက်လာပြီးလူကြိုက်များတွားရတာလဲဒါဘီကိုတိုင်းအမေရိကန်ကိုလာခဲ့ပြီမဲ့အမေရိကန်တွေကိုအပေါ်ယံပဲလို့ဝေဖန်ခဲ့တယ်ဆို ဟုတ်တယ်ဒါဘီရဲ့တဲ့အောင်မြင်လူကြောင့်တော့လုံးဝမဟုတ်ခဲ့ဘူးတကယ်ဖြစ်မှန်ကပိုစိတ်ဝင်စားဖို့ကောင်းတယ်ဒီအယူဆတွေပြန်ပွားခဲ့တာကဒါဘီရဲ့မူရင်ရှုပ်ထွေးတဲ့အတွေးခေါ်တွေကိုယူပြီးတော့ဘယ်လိုပြောမလဲလူအများနားလည်လွယ်အောင်ရိုးရှင်းအောင်လုပ်ပြီးဖြန့်ဝေပေးခဲ့တဲ့တူးနောက်လိုက်တဲ့ညောင်းပါ။အော် repackage လုပ်လိုက်တဲ့သဘောပေါ့။အဲ့ဒါပဲဒါဘီရဲ့အတွေးခေါ်ကတိတ်တဲပြီးဒသနာဆန်တဲ့စာအုပ်ကြီးတော့ဆိုရင်အမေရိကန်ကိုရောက်လာတာကအဲ့ဒီစာအုပ်ကိုအခြေခံပြီးလုပ်ထားတဲ့ရောင်ဆောင် infographic တွေဆွဲဆောင်မှုရှိတဲ့အချင်းချုပ်တွေလိုမျိုးပဲ။ဥပမာဘယ်လိုပုံစံနေနဲ့ပြန်ပွားခဲ့လားလဲ။မီလန်မျိုးစုံနဲ့ပါTrotter and Smith ဆိုတဲ့သူတွေရဲ့ 8 lectures on prophecy လိုမျိုးစာတမ်းငယ်လေးတွေလက်ခန်းစာဆောင်တွေနဲ့တစ်စစ်လူတွေလက်ချက်အလွယ်တကူရောက်သွားတယ်။ပြီးတော့ Charles Stanley ဆိုတဲ့သူက prophecy chart ဆိုတာကိုရေးဆွဲခဲ့တယ်။ prophecy chart ဟုတ်တယ်။အဲ့ဒီဇာတ်ကရှုပ်ထွေးလာတဲ့ကမ္ဘာသမိုင်းနဲ့အနာဂတ်အချိန်ဇာတ်ကြီးတစ်ခုလုံးကိုရုပ်ပုံကားချက်တစ်ခုတည်းနဲ့မြင်သာအောင်ပြပေးလိုက်တာ။ဒါကတကယ်ကိုလူကြိုက်များသွားစေတဲ့အဓိကအချက်ပဲမျက်စိထဲမှာမြင်အောင်ကြည့်လို့ရသွားတာကိုဟုတ်တာပေါ့နောက်ပြီး Sir Edward Denny ရဲ့ A Pilgrim Through This Lonely World လိုမျိုးဓမ္မသချင်းတွေကနေတဆင့်လဲဒီဘာသာရေးအမြင်တွေကိုလူရဲ့စိတ်နှလုံးထဲကိုတချင်းနဲ့အတူထည့်သွင်းပေးခဲ့တယ်ဒါဆိုရင်ကျွန်တော်နားလေကြည့်တာမှန်ပြောပြပေးပါဦးလူတွေကဒါဘီရဲ့အဓိကယူဆဖြစ်တဲ့အသင်းတော်ကနေခွဲထွက်ရမယ်ဆိုတဲ့တင်းကျပ်တဲ့စီကံကိုတော့မယူတော့ပဲဟုတ်တယ်အဲ့ဒါကိုတော့ထားခဲ့ကြတယ်နောက်ဆုံးကာလနဲ့ rapture လိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့အပိုင်းတွေကိုပဲဆွဲထုတ်ပြီးလက်ခံလိုက်ကြတယ်ဆိုတဲ့သဘောလားအေးရတိကြပဲကိုယ့်ရဲ့ပြားချောင်းကိုလည်းဆုံးခွာစရာမလိုဒါပေမဲ့စိတ်ဝင်စားစရာကောင်းတဲ့အနာဂတ်ဟိုးကင်းတွေကိုတော့ယုံကြည်လို့ရသွားတယ်ပေါ့အဲ့ဒီမှာအကြီးမားဆုံးကွဲလဲမှုတစ်ခုဖြစ်သွားတာပဲဒါဘီရဲ့မူလရွေချက်ကအသင်းတော်တွေကနေထွက်ဖို့ဒါပေမဲ့သူ့ရဲ့အယိုးစတွေကအဲ့ဒီအသင်းတော်တွေထဲမှာပဲလူကြိုက်များသွားတယ်ပြီးတော့အမေရိကန်တွေကဒီယူဆတွေကိုသူတို့ရဲ့ယဉ်ကျေးမှုနဲ့ကန့်ညီအောင်ပြန်ပြီးသိပ္ပယ်ဖွင့်ဆိုခဲ့ကြတယ်ဘယ်လိုမျိုးအဓိပ္ပာယ်ပြန်ဖွင့်တာလဲသူတို့ကဒါဘီရဲ့ဒသနာဆန်တဲ့ချင်းကပ်ပုံအစား common sense လို့ခေါ်တဲ့လူတိုင်းနားလည်နိုင်တဲ့လက်တွေ့ကျတဲ့အသိဉာဏ်နဲ့စံစာကိုဖတ်ရှုတဲ့နီလန်းတွေကိုသုံးခဲ့ကြတယ်ဒါကအမေရိကန်တွေအတော့ပိုပြီးအံဝင်ခွင့်ကြဖြစ်သွားစေတယ်ကောင်းပြီဒီ area စားတယ်အမေရိကန်ကိုရောက်လာတယ်လူကြိုက်များအောင်လဲပြောင်းလဲထုတ်ပိုးပြီးပြီဒါပေမဲ့ဒီຢာတွေက1860နဲ့90ပြည့်နှစ်တွေလိုကာလမျိုးမှာဘာလို့ဒီလောက်ထိအောင်မြင်ပြီးအမြင့်သွယ်သွားရတာလဲအဲ့ဒီအချိန်ကအမေရိကန်ရဲ့အခြေအနေကဘယ်လိုများမြေတုံမြောက်ပေးသလိုဖြစ်သွားရတာလဲဆိုတော့အဓိကရဲ့ကြောင်းရင်းကတစ်ခုတည်းပဲ။ဘာများလဲ။အမေရိကန်ပြည်တွင်းစစ်ပါပဲ။ပြည်တွင်းစစ်ဟုတ်ပါတယ်။ဒီစစ်ပွဲကြီးကတိုက်ပြည်ကိုနှစ်ချမ်းခွဲခဲ့ပြီးလူမှုရေးနိုင်ငံရေးဘာသာရေးအရာအားလုံးကိုတုံလို့စီခဲ့တဲ့ဒီအချိန်ဒီမှာဒါဘီရဲ့ယူဆတွေကအထူးသဖြင့်စစ်မတိုက်ပဲကြားနေခဲ့တဲ့ပြည်နယ်တွေကလူဖြူခရစ်ယာန်တွေအတွက်အသက်ရှူပေါက်တစ်ခုဖြစ်လာခဲ့တယ်။အဲ့ဒါကိုဥပါလင်းနဲ့ပြောပြလို့ရမလား။တရင်ရဲမြေထဲမှာ St. Louis မြို့က James H. Brooks ဆိုတဲ့ Presbyterian တင်ဦးဆရာတရားကြောင်းပါတယ်နော်။စစ်ဖိနေတုန်းမှာသူကနိုင်ငံရေးမှာလုံးဝမပါဝင်ပဲကြားနေဖို့အပြင်းထန်စ조사ခဲ့တယ်။ပြည်တော်စုတက်အောင်နိုင်ရေးအတွက်ဆူတောင်းပေးဖို့တောင်ငင်းဆန်ခဲ့တဲ့အတွက်သူအတင်းတော်ကနှစ်ချန်ကွဲတော့တဲ့အထိပဲ။သူ့အတွက်တော့တော်တော်ခက်ခဲတဲ့အခြေအနေဖြစ်မှာပဲ။အဲ့ဒီအချိန်မှာပဲဒါဘီရဲ့နိုင်ငံရေးနဲ့ကင်းရှင်းတဲ့ကောင်းကင်ဆိုင်ရာအတင်းတော်ဆိုတဲ့အယူဆကသူ့အတွက်ကွက်တိဖြစ်သွားရော။အော်ဒါကသူ့ရဲ့ဂျားနေမှုကိုဘာသာရေးရာထောက်ခံမှုပေးတဲ့အကောင်းဆုံးရာတစ်ခုဖြစ်လာခဲ့တယ်။ငါတို့အသင်းတော်ရဲ့တာဝန်ဟာလောကီနိုင်ငံရေးမဟုတ်ဘူး။ဝိညာဉ်ရေးရာတက်တက်ပေးလို့ပြောနိုင်တဲ့အကြောင်းပြချက်တစ်ခုရသွားတာပေါ့။ဒီနေရာမှာတကယ်အဓိကကြားတဲ့ထိုးထင်းအမြင်တစ်ခုကိုတွေ့ရပြီ။ဆိုတော့ဖျားเจ้าကိုလောကီနိုင်ငံရေးကနေခွဲထုတ်ဖို့ဒီဇိုင်းထုတ်ထားတဲ့ဘာသာရေးယူဆတစ်ခုကအဲ့ဒီခေတ်ရဲ့အရေးကြီးဆုံးနိုင်ငံရေးနဲ့ကိုချင်းတရားဆိုင်ရာမေခွန်းဖြစ်တဲ့ဂျွန်စနစ်ကိုမတိကျကျွံပြဖို့ရှောင်လွှဲဖို့အတွက်အစဉ်ပြေတဲ့လက်နက်တစ်ခုဖြစ်သွားတယ်လို့ဆိုလိုတာလားဒါကအဓိကချက်ခွေရှင်ဝိနည်းရဖြစ်ချင်းဆိုတဲ့ခေါင်းစဉ်အောက်မှာလက်တွေ့ကဘာရဲ့နိုင်ငံရေးအကျိုးဆက်ကိုမြက်ကွယ်ပြလိုက်တဲ့သဘောပေါ့ဟုတ်တယ်စစ်ပြီးသွားတဲ့အခါမှာဒီယူဆကလူဖြူတွေကြားမှာမြောက်ပိုင်းတောင်ပိုင်းပြန်လဲတစ်မဲ့အေးဟုကျွန်းလာပေးဟုတုံးဝင်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့ဂျွန်စနစ်နဲ့လူမျိုးရေးတရားမျှတမှုလိုမျိုးအငင်းပွားစရာအကောင်းဆုံးကိစ္စတွေကိုဘေးဖယ်ထားပြီးဝိညာဉ်ရေးရာစီးလုံးညီညွတ်မှုကိုပဲအာရုံစိုက်လို့ရသွားလို့ပဲနောက်တစ်ယောက်အကြောင်းဆက်ပြအောင်မေရီလန်းပြည်လေကဂျိုးဆက်အဆိုင်စ်သူကတော့ prophet ပြချက်တွေကိုတော်တော်လေးဆွဲလန်းခဲ့တယ်လို့ဆိုတယ်
ဟုတ်တယ် size ကတော့တကယ်ကိုထူးခြားတဲ့ဇက်ကောင်တယောက်ပဲသူက prophet ပြူချက်တွေကိုအသေးစိတ်လက်လာပြီးလက်ရှိကဘာအဖြစ်ပြက်တွေနဲ့ချိတ်ဆက်ကြည့်ရတာကိုတိတ်တဘောကြတယ်အစမှမှာသူကပင်တီဧကရနပိုလီယန်3ဟာ Antichrist ဖြစ်ပြီး1660နောက်ပိုင်းမှာကဘာကြီးပြတ်တုံးတုံးမယ်လို့တောင်ဟောကင်းထုတ်ခဲ့တယ် ဒါပေမဲ့ကဘာကြီးကပြတ်မသွားခဲ့ဘူးမလား ဟုတ်တယ်ပြတ်မသွားခဲ့ဘူး အဲ့ဒီအခါသူဘယ်လိုခက်သွားလဲသူဟောကင်းလွဲသွားတဲ့အခါသူ့ရဲ့ယုံကြည်မှုတွေပြိုလဲသွားလား လုံးဝမပြိုလဲသွားဘူးဒီနေရာမှာပဲစိတ်ဝင်စားစရာကောင်းတာလူများစုသားဆိုရင်ကိုဟောကင်းလွဲသွားရင်အရှက်ရပြီးနားဆုတ်သွားမှာပဲ size ကတော့ prophet ပြုချက်တွေကိုစိတ်မဝင်စားတော့တာမျိုးမဟုတ်ပဲပိုကောင်းတဲ့ prophet ပြုချက်စနစ်တစ်ခုကိုရှာတွေ့သွားတယ် ။အော် အဲ့ဒါကတော့ဒါဘီရဲ့ premillennialism အယူအဆတစ်ပဲ ခဏလေး premillennialism ဆိုတာကိုနည်းနည်းရှင်းပြပေးပါဦး။ပြီးတော့ဘာလို့ဒီ version အသစ်ကသူ့အတွက်ဒီလောက်အသုံးဝင်သွားရတာလဲ ကောင်းပြီ premillennialism ဆိုတာကယေရှုခရစ်တော်ကကမ္ဘာပေါ်မှာအနှစ်တစ်ထောင်ငင်းချင်းရဲ့နိုင်ငံတော်မတီးထောင်ခင် premillennium မှာပြန်ကြွလာမယ်လို့ယုံကြည်တဲ့အမြင်ပေါ့ဒါပေမဲ့ဒါဘီရဲ့ version မှာထူးခြားတာကအချိန်မရွေးဖြစ်နိုင်တဲ့ချီဆောင်ခြင်း any moment rapture ဆိုတဲ့အယူဆပါတာ any moment rapture ဟုတ်တယ်ဆိုလိုတာက rapture ကဘယ်နေ့ဘယ်ချိန်ဖြစ်မလဲဆိုတာဘယ်သူမှတိတိကျကျ Hawking ထုတ်လို့မရဘူးအချိန်မရွေးဖြစ်သွားနိုင်တယ်ဆိုတဲ့သဘောပဲဒါက sex ရဲ့ပြဿနာကိုဖြေရှင်းပေးလိုက်တယ် ။အိုးဒါကတော့တော်တော်ပါနေတဲ့ဖြစ်ရှင်းနေပဲ။ Hawking นี่ထုတ်ပြီးလွဲမှာကိုစိတ်ပူစရာမလိုတော့ဘူးပေါ့ ဟုတ်တာပေါ့အဖြစ်တည်းကြီးကအချိန်မရွေးဖြစ်နိုင်တယ်ဆိုတော့ဘယ်တော့မှအမားလို့ပြောလို့မရတော့ဘူးလी ။ဒါဆို prophet ပြုချက်တွေကိုတမိုင်းထက်ကအဖြစ်ပြက်တင်နဲ့တိုက်ဆိုင်စစ်ဆေးတာမျိုးမလုပ်တော့ပဲအနာဂတ်မှာဖြစ်လာမယ့်အရာတစ်ခုအဖြစ်ရှေ့ကိုရွှေ့လိုက်တဲ့သဘောပဲ အတည့်ရကြပဲဒါကဒီလှရှိုင်းမှုအတက်ကြီးမာတဲ့အပြောင်းအလဲတစ်ခုဖြစ်ခဲ့တယ် American တွေကဒီအယူအဆတွေကိုလက်ခံယုံတယ်မကပဲသူတို့ကိုယ်ပိုင်စနစ်တွေဖွဲ့စည်းပုံတွေပါတိစော့ခဲ့ကြတယ်လို့ဆိုတယ်အထူးသဖြင့်ကျန်းစာတွေကကင်းကနန်တွေလူဝက်ကိုတွေကိုတိတ်ဆိတ်ဝင်စားခဲ့ကြတယ်နော် ဟုတ်ပါတယ်သူတို့ကကျန်းစာကိုဖေရသခင်ရဲ့လျှို့ဝှက်မိပုံကြီးတစ်ခုလိုမြင်ခဲ့ကြတယ်ဥပမာအနေနဲ့ F.W. Grant ဆိုတဲ့သူရဲ့ Numerical Bible ဆိုတာရှိတယ်သူကကျန်းစာတအုပ်လုံးကိုကင်းကနန်ဆိုင်ရာပုံစံတွေနဲ့ဖွဲ့စည်းထားတယ်လို့ယုံကြည်ခဲ့တယ် ကင်းကနန်ဆိုင်ရာပုံစံတွေ ဟုတ်တယ်ဥပမာမောရှိကျမ်း9ကျမ်းရဲ့ဖွဲ့စည်းပုံကကျမ်းစာတအုပ်လုံးရဲ့အသေးစိတ်ပုံစံငယ်ဖြစ်တယ်နံပါတ်9ကဖျားသခင်ရဲ့ပြည့်စုံခြင်းကိုကိုးစားပြုတဲ့စသဖြင့်ပေါ့ဒါကအပေါ်ယံဖတ်ယုံနဲ့မရအောင်ကျမ်းစာရဲ့စာသားတိုင်းစကလုံးတိုင်းကိုဖျားသခင်ကိုယ်တိုင်တိတိကျကျစီစဉ်ထားတယ်လို့ယူဆတဲ့အလွန်ရှုပ်ထွေးတဲ့စနစ်တစ်ခုပေါ့ အဲ့ဒီလိုရှုပ်ထွေးတဲ့စနစ်တွေကလူတွေကိုဘယ်လိုဆွဲဆောင်နိုင်ခဲ့တာလဲ အဲ့ဒီခေတ်ကလူတွေရဲ့အတွက်တော့ဒါကကျမ်းစာဟာတမန်လူတွေရေးတဲ့စာအုပ်မဟုတ်ပဲဖျားသခင်ရဲ့တိုက်ရိုက်ပြတဲ့တော့ဖြစ်တဲ့ဆိုတော့ကိုတက်တည်ပြတဲ့ရာတစ်ခုလိုဖြစ်ခဲ့တယ်ရှုပ်ထွေးပွေလေနေတဲ့ကဘာကြီးမှာရိုးဝတ်တဲ့နမူနာပုံစံနဲ့စနစ်ကျရှိမှုတွေကိုရှာတွေ့လိုက်ရတယ်လို့ခန်းစားရစီခဲ့တယ် ဒီတော့ပို့ပြီးထူးဆန်းတာကစိုက်စီရဲ့ pyramid ပညာပဲသူကအီဂျစ်က pyramid ကြီးကိုကြည့်ပြီးကျန်းစာပြီးတဲ့ဖတ်ပြချက်တွေကိုတွေ့တယ်ဆိုဒါကဘယ်လိုဖြစ်နိုင်မှာလဲ ဟာဟုတ်တယ်အခုခေတ်အမြင်နဲ့ကြည့်ရင်တော့တော်တော်လေးကိုထူးဆန်းနေမှာပေါ့ ဟုတ်တယ်လေ size ကဂီဇာပီရမစ်ကြီးကိုတမန်ကျန်းစာတဲ့ကယော့ပါတိဆုတ်ခဲ့တဲ့ကြောက်တုံးတဲ့ကအံ့ငွေအမှုလို့ယုံကြည်ခဲ့တယ်သူကပီရမစ်ကြီးရဲ့အတွင်းစင်ကျင်လမ်းတွေရဲ့အတိုင်းအတလက်မတွေကိုယူပြီးတော့ လက်မတယ် ဟုတ်တယ်တလက်မကိုတစ်နှစ်နှုံနဲ့တွက်ချက်ပြီးကျန်းစာတွေက prophet future တွေရဲ့နှစ်အရဲ့အတွက်နဲ့တိုက်ဆိုင်နေတယ်လို့ဆိုခဲ့တယ် တကယ်ကြီးလား pyramid de la mort ကတမိုင်းတနစ်ဆိုတဲ့သဘောလားဒါကဘာကိုပြနေတာလဲလူတွေကဘာဖြစ်လို့ဒီလိုအယူအဆမျိုးကိုယုံကြည်ခြင်းကြတာလဲ ဒါကဒီအတွေးခေါ်တဲ့ဘလောက်အထီထူးခြားဆန်းကျယ်တဲ့လမ်းကြောင်းတွေစီရောက်သွားနိုင်တယ်လဲဆိုတာကိုပြနေတာပဲနောက်ပိုင်းမှာတော့ပီရမစ်ပညာကိုလူအများစုကလက်မခံတော့ပါဘူး လက်ခံဖို့တော့ခက်မှာပဲ ဒါပေမဲ့ဒါကအဲ့ဒီခေတ်ကလူတွေရဲ့စိတ်နေစိတ်ထားကိုဖော်ပြနေတယ်သူတို့ကကိုယ့်ရဲ့ကမ္ဘာအမြင်ကိုအတီးပြုတ်ပေးမဲ့ဘုရားသခင်ရဲ့ရုပ်ဝဲဆင်ခဲ့တဲ့အင်ကိုဒနီယာတကာမှာလိုက်ရှာနေကြတာပြည်တွင်းစစ်ကြောင့်ပြိုကွဲသွားပြီးစမှုတော်လန်ရေးကြောင့်အရှင်အဟုန်နဲ့ပြောင်းလဲနေတဲ့ကဘာကြီးကိုနားလည်အောင်ကြိုးစားတဲ့နည်းလမ်းတစ်ခုပါပဲ ဒီရာရာတိုင်းမှာအဓိပ္ပာယ်ရှိတယ်ဘုရားသခင်ရဲ့ထိန်းချုပ်မှုအောက်မှာရှိနေသေးတယ်ဆိုတာကိုသူတို့ကိုယ်သူတို့တက်တည်ပြချင်ခဲ့ကြတာပေါ့ အဲ့ဒီသဘောပါပဲ ဒါဆိုရင်ဒီနေ့ဆွေးနွေးခဲ့တာတွေကိုပြန်ပြီးခြုံငုံကြည့်အောင်အစပြုခဲ့တာကအိုင်ယာလန်ကတင်းဥဆရာတယောက်ရဲ့သူ့ရဲ့အတင်းတော်ပေါ်စိတ်ပြည့်ဝေဖန်မှုကနေ ဟုတ်ကဲ့ ဒီအတွေးခေါ်စနစ်ကတမှုတရာကိုဖျက်ပြီးအမေရိကန်ကိုရောက်လာတယ်အဲ့ဒီမှာလူအများနားလေလွယ်အောင်ရိုးရှင်းအောင်လုပ်ပြီးအသစ်တဖန်ပြန်လဲအတိပ္ပယ်ဖွင့်ဆိုခြင်းခံခဲ့ရတယ် အထူးတစ်ဖက်ပြည်တွင်းစစ်အပြီးမှာလူဖြူတွေကြားစီးလုံးညီညွတ်မှုကိုပြန်ရှာခြင်းနဲ့
အသင်းတော်ကိုနိုင်နေရဲ့အရှုပ်အထွေးတွေကနေခွဲထုတ်ထားခြင်းနဲ့စံသားတွေကြောင့်အောက်ကောင်းမောင်းတန်ဖြစ်လာခဲ့တဲ့ မှန်ပါတယ် ဒီစနစ်ရာစုနောက်ပိုင်းကာလကနောင်နှစ်ပေါင်း100ကျော်ကြာ American Korean ဘာသာရဲ့အသွင်တန်ထန်ကိုပုံထွန်းမဲ့ဘာသာရေးမှုပေါင်းအတွက်အခြေခံအုတ်မြစ်ကိုချပေးခဲ့တာပဲအဲ့ဒီချိန်ကလေးကစခဲ့တဲ့တင်မမှုတို့ကိုရှိတယ်အဲ့ဒါကတော့ဒါဘီတို့ Grant တို့ရဲ့ရှုပ်ထွေးပြီးပညာရှင်ဆန်တဲ့စနစ်တွေနဲ့လူကြိုက်များပြီးအလွယ်တကူနားလည်နိုင်တဲ့ Prophet Teachers ရာတွေဓမ္မသီချင်းတွေကြားကတင်မမှုပဲ ပညာရှင်စံတိုင်နဲ့လူကြိုက်များတာကြကတင်မာမှုပေါ့ ဟုတ်တယ်ဒီတင်မမှုကနောက်မှလဲဆက်ရှိနေဦးမှာဖြစ်ပြီးနောက်ဆုံးမှာတော့ဒီလှုပ်ရှားမှုရဲ့ကြီးမားတဲ့ယဉ်ကျေးမှုဆိုင်ရာအောင်မြင်မှုနဲ့ဘာသာရေးဆိုင်ရာကြားဆုံးမှုလှုပ်ရှားရေးသူကစိုးထားတဲ့အရာနှစ်ခုစလုံးကိုဥတည်သွားစေခဲ့တယ် နောက်ဆုံးအနေနဲ့နားတောင်တို့ရဲ့သွားစဉ်းစားစရာလေးတစ်ခုထားခဲ့ခြင်းပါတယ်ဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့ကြတယ်လို့ပဲ1980ပြည်နယ်တွေတုန်းကအတင်းတော်ကိုနိုင်ငံရေးကနေအပြည့်မှထားဖို့နိုင်ငံရေးနဲ့လုံးဝမပတ်သက်ဖို့ဒီဇိုင်းထုတ်ခဲ့တဲ့ဘာသာရေးစနစ်တစ်ခုကနှစ်တရာလုံးအကြာမှာအမေရိကန်နိုင်ငံရဲ့အလွန်နိုင်ငံရေးဆန်တဲ့ဘာသာရေးညာဖာ religious right လှုပ်ရှားမှုကြီးတစ်ခုရဲ့အဓိကအောင်မြင်ဖြစ်လာခဲ့တယ်နိုင်ငံရေးနဲ့ကင်းရှင်းဖို့ဖန်တီးခဲ့တဲ့အရာတစ်ခုဟာနိုင်ငံရေးရဲ့အဓိကကစားသမားတယောက်ဖြစ်လာဖို့ဘယ်လိုများဖြစ်နိုင်ခဲ့တာလဲ စဉ်းစားစရာပဲနော် ဒါတော့အတွေ့အခေါ်ရဲ့ခရီးလမ်းဟာဘလို့တောင်ကြိုးတင်ခံမှန်းလို့မရနိုင်ဘူးဆိုတာကိုပြနေတဲ့မိခွန်းတစ်ခုပါပဲ